မင်္ဂလာမနက်ခင်းပါရှင်ကချင်တင်ဌာနခင်ကြီးရဲ့မေလ15ရက်နေ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါရမယ်ဒီမနက်ကြားမဲ့သတင်းတွေကတော့ကချင်ပြည်နယ်ပူတောင်မြို့ပေါ်မှာတိုက်ပွဲတွေဖြစ်ပွားလာနိုင်တယ်ဆိုတဲ့သတင်းတွေနဲ့အတူကားလမ်းပိတ်ထားတဲ့အတွက်ကုန်စည်နှုံးတွေမြင့်တက်နေပြီးအခြေခံစားတောက်ကုန်ပြက်လက်မှုတွေဖြစ်ပွားနေတဲ့အတွက်မြို့ကိုစွန့်ခွာသွားကြတဲ့သူတွေတနေ့တခြားပို့ပို့များလာတယ်လို့သိရပါတယ်ပမော်မန္တလေးကားလမ်းမကြီးပိတ်ထားတဲ့အတွက်ပမော်မှာစီပန့်ဆိုင်တွေကနေသက်စီတွေကိုအချိန်ပမာဏအကန့်တနေတာရောင်းချပေးတော့တယ်လို့ဒေတာခန်းတွေကပြောပါတယ်။စားတဲ့တဲ့တင်ကိုကျမဖူဖူနဲ့အတူအမိုးကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကချင်ပြည်နယ်ပူတောင်မြို့ပေါ်မှာတိုက်ပွဲတွေဖြစ်လာနိုင်နေဆိုတဲ့သတင်းတွေနဲ့အတူကားလမ်းပိတ်ထားတဲ့အတွက်ကုန်စည်နှုံးတွေမြင့်တက်ပြီးတော့အခြေခံစားတောက်ကုန်ပြက်လက်မှုတွေပါဖြစ်လာတာကြောင့်မြို့ကိုစွန့်ခွာသွားကြတဲ့သူတွေတနေ့တခြားပုံမှန်များပြားလာနေတယ်လို့ဒေတာခန်းတွေကပြောပါတယ်။ပူတောင်မြို့ကို KIA နဲ့ PDF ပူပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်လာမယ်ဆိုတဲ့သတင်းတွေဟာလက်ရှိဒေသခံပြည်သူတွေကြားပြန့်နှံ့နေတယ်လို့ပူတောင်မြို့ကြီးနားကားလမ်းပိုင်းလဲနှစ်လကျော်ကြာပိတ်ထားတာကြောင့်အခြေခံစားတောက်ကုန်တွေအစမတန်ဈေးတက်နေပြီးတော့အချို့စားတောက်ကုန်တွေပြက်လက်မှုတွေဖြစ်နေတဲ့အခြေအနေတွေကြောင့်ဒေသခံပြည်သူတွေမြို့ကိုစွန့်ခွာတာတနေ့တခြားပုံမှန်များပြားလာနေတယ်လို့ဒေသခံတွေကပြောပါတယ်မြို့ကိုစွန့်ခွာသွားတဲ့သူတွေထဲမှာပူတောင်ဒေသခံတိုင်းသားတွေလည်းပါဝင်တယ်လို့အများစုကမြန်မာပြည်အလဲပိုင်းကပူတာအိုဒေတာမှာဆယ်စုနှစ်နဲ့ကြာပြီးစီးပွားရေးလာရောက်လုပ်ကန်သူတွေဖြစ်တယ်လို့ဆိုပါတယ်ပူတာအိုမြစ်ချီနာကားလမ်းပိုင်းမှာကမတ်လာ၈ရက်နေ့ကစပြီးတော့စစ်ကောင်စီတပ်နဲ့ KNKPDF ပူးပေါင်းတပ်တွေအကြားနှစ်ဖက်တိုက်ပွဲတွေဖြစ်ပွားရာကနေကားလမ်းနေစတင်ပိတ်ခဲ့တာဖြစ်ပြီးတော့လက်ရှိအချိန်ဒီစီးတင်းမာနေစေဖြစ်တဲ့အတွက်ကားလမ်းကတော့ပြန်မဖွင့်နိုင်သေးတာဖြစ်ပါတယ်ခင်ဗျာပမော်မန္တလေးကားလမ်းမကြီးပိတ်ထားတဲ့အတွက်ပမော်မှာစီပန့်ဆိုင်တွေကနေပြီးတော့တက်စီတွေကိုအချိန်ပမာဏအကန့်တနေတာရောင်းချပေးတော့တယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိပမော်မှာတက်စီတလီတာ 6,000 ကျပ်တက္ကလန် 14,000 ကျပ်ကြီးရှိနေပြီးတော့ ADC တွေကိုလည်းလမ်းပေးကဆိုင်သေးတွေမှာပဲဝယ်ယူလို့ရတော့တယ်လို့သိရပါတယ်။ဒေသခံတွေပြောပြချက်ရစီပန့်ဆိုင်ကြီးတွေမှာတူလောင်ချတဲ့စီတွေရှိနေသေးပေမဲ့လမ်းပိတ်တွေဆိုတဲ့အကြောင်းပြချက်နဲ့စီတွေကိုမနက်ခင်းလောက်မှာပဲခဏလေးဖွင့်ပြီးတော့အကန့်တန်းနဲ့ရောင်းချပေးနေတယ်လို့သိရပါတယ်။ကမ္ဘာသတင်းစာနဲ့သတင်းထုတ်ဝေသူများအဖွဲ့က2024ခုနှစ်အတွက်ပေးအပ်တဲ့သတင်းအယ်ဒီတာဆိုင်ရာကောင်းဆောင်မှုစုကိုမြန်မာပြည်ကကရင် Information Center KIC ရဲ့အယ်ဒီတာချုပ်နန်းဖောကေကရရှိခဲ့ပါတယ်။ဒီနှစ်အတွက်သတင်းအယ်ဒီတာဆိုင်ရာကောင်းဆောင်တွေထဲကရွေးချယ်တဲ့၃ဦးထဲမြန်မာနိုင်ငံက KIC သတင်းဌာနရဲ့ Editor ချုပ်လည်းဖြစ်လွတ်လပ်တဲ့မြန်မာသတင်းမီဒီယာကောင်စီဥက္ကဋ္ဌလည်းဖြစ်တဲ့နန်ဖောကေကပါဝင်လာခဲ့တာပါ။ကျန်တဲ့အမျိုးသမီး Editor နှစ်ယောက်ကတော့ Africa နဲ့ RD Data ကဖြစ်ပြီးဒီစုဟာသတင်းလောကမှာဥဆောင်ပါဝင်နေတဲ့အမျိုးသမီးတွေကိုနှစ်စဉ်ချီးမြှင့်တဲ့စုတစ်ခုဖြစ်ပါတယ်ခင်ဗျာ။ဂျပန်နိုင်ငံခြားရေးဝန်ကြီးနဲ့မြန်မာတိုင်းကြလက်နက်ကိုင်တို့ချို့မနေ့ကပဲဂျပန်နိုင်ငံမှာတွေ့ဆုံခဲ့ကြတယ်လို့နိုင်ငံတကာသတင်းတွေမှာရေးသားဖော်ပြထားပါတယ်။မြန်မာဘက်ကတွေ့ဆုံခဲ့တဲ့သူတွေထဲမှာကချင်လွတ်လပ်ရေးအဖွဲ့ KIA ၊ကရင်အမျိုးသားအစည်းအရုံး KNU ၊ Greenie အမျိုးသားတိုးတက်ရေးပါတီ KMPP နဲ့ချင်းအမျိုးသားတပ်ဦး CNF အပြင်ဂျာကာလာအမျိုးသားညီညွတ်ရေးအစိုးရ NUG ကိုယ်စားလှယ်တွေပါဝင်တယ်လို့သိရပါတယ်။ဆွေးနွေးတဲ့အကြောင်းအရာသေးစိတ်ကိုတော့မသိရှိသေးပေမဲ့ဂျပန်အစိုးရအနေနဲ့မြန်မာနိုင်ငံကပဋိပက္ခမှာပါဝင်ပတ်သက်နေသူတွေအားလုံးနဲ့ထိတွေ့ဆက်ဆံပြီးတော့လက်ရှိအချက်သေးတွေကိုကူညီဖြည့်ရှင်းနိုင်အောင်ကူညီထောက်ပံ့ပေးသွားမယ့်အကြောင်းနိုင်ငံတကာသတင်းတွေရေးသားဖော်ပြချက်အရသိရပါတယ်။ခင်ဂျီရဲ့မနက်ခင်းသတင်းတွေကိုနားဆင်ခဲ့ကြရတာပါ။ကျမတို့ဒီအစီအစဉ်ကိုသတင်းလာနေကနေစနေနေ့ချင်းမနက်တိုင်းတင်ဆက်ပေးနေရဖြစ်ပါတယ်။ဒီအစီအစဉ်နဲ့ပတ်သက်လို့ဝေဖန်အကြံပြုလိုတာဖြစ်ဖြစ်ဒေတာတွင်ဖြစ်ပျက်တွေနဲ့ပတ်သက်လို့သတင်းပေးပို့ချင်တာဖြစ်ဖြစ်KNG ရဲ့ Facebook စာမျက်နှာတွေမှာစာရေးသားပေးပို့နိုင်တယ်လို့ KNG တည်င်းဌာနရဲ့နောက်ဆုံးရသတင်းတွေ၊ YouTube အစီအစဉ်တွေနဲ့ဆောင်းပါးတွေကို KNG website စာမျက်နှာဖြစ်တဲ့ www.kachinews.com မှာအချိန်မီဝင်ရောက်ဖတ်ရှုနိုင်ပါတယ်။နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။